ခုတင်ဆက်ပေးမယ့်သတင်းကတော့တဝဲအထူးစီးပွားရေးဆောင်အတွက်နှီးပညာရရှိဖို့တတိယနိုင်ငံဖြစ်ဂျပန်နိုင်ငံကပါဝင်ပေါင်းစည်းဖို့လိုအပ်နေရဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အထူးစီးပွားရေးဆောင်တွေကတခုအပါဝင်ဖြစ်တဲ့တဝဲအထူးစီးပွားရေးဆောင်ဟာလက်ရှိမှာအကောင့်ထဲပေါ်ဆောင်ရွက်နေပြီးတော့အထူးစီးပွားရေးဆောင်ရဲ့စီမံကိန်းအချို့အတွက်နှီးပညာရရှိဖို့ဂ
ကျောင်းမီးသွေးဆက်ရုံစီမံကိန်းပါဝင်နေပါတယ်အထူးသဖြင့်ကျောင်းမီးသွေးဆက်ရုံစီမံကိန်းပါဝင်နေတဲ့အတွက်ဒေတာကန်တွေနဲ့အရက်ဖက်အဖွဲ့အစည်းတွေကကန့်ကွက်မှုတွေနဲ့ကြုံခဲ့ရပြီးကျောင်းမီးသွေးဆက်ရုံစီမံကိန်းအချို့ကိုရပ်ဆိုင်ခဲ့ရပါတယ်ဒါကြောင့် ဂလင်ကိုတက်နိုလော်ဂျီအဆင့်မြင့်နည်းပညာရေးနဲ့ဆောင်ရွက်လျက်ရှိရာကြောင့်လက်ရှိမြန်မာနိုင်ငံအတွက်အကောင့်ထည့်ဖို့နေတဲ့တဝဲအထူးစီးပွားရေးဆောင်မှာဂျပန်နိုင်ငံကလာရောက်ပါဝင်ဖို့လိုအပ်နေရဖြစ်ပါတယ်လို့ကော်မတီဥက္ကဋ္ဌကပြောကြားခဲ့ပါတယ်။ဂျပန်နိုင်ငံအနေနဲ့တဝဲအထူးစီးပွားရေးဆောင်မှာပါဝင်လုံဆောင်မှုအတွက်ညှိနှိုင်းမှုတွေရှိခဲ့ပေမဲ့အဆင့်မပြေမှုတွေရှိနေတာကြောင့်
ဒီနေ့ကနေ့အတွင်းအကောင့်ထည့်ဖို့သွားမှာဖြစ်ပါတယ်ဒုတိယအဆင့်ကို6နှစ်ကနေ20နှစ်တတိယအဆင့်ကို3နှစ်ကနေ20ဆတုတ္ထအဆင့်ကို27နှစ်ကနေ40ဆတုတ္ထအဆင့်ကို25နှစ်ကနေ20အတွင်းဆောင်ရွက်ဖို့သတ်မှတ်ထားပါတယ်ပြင်ဆင်မအဆင့်ကိုတော့40တနှစ်ကနေ80နှစ်အထိဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်